ကယားပြည်နယ်ကလွိုက်ကော်အောင်ပန်းအဝေးပြေးကားလမ်းမကြီးဟာကျင်းလွန်တာကြောင့်ကားကြီးတွေတစ်စီးနဲ့တစ်စီးရှောင်ဖို့အခက်အခဲဖြစ်နေပြီးကားသမားတွေသာမကပဲခရီးသွားတွေအတွက်လည်းအခက်အခဲဖြစ်အနေရဖြစ်နေကြတယ်လို့သိရပါတယ်။အပြည့်အစုံကိုတော့ RFA သတင်းတောက်မဝေမာထွန်းတင်ပြထားပါတယ်ရှင်။လွိုက်ကော်အောင်ပန်းအဝေးပြေးကားလမ်းမကြီးကကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းကိုဆက်သွယ်ဖောက်လုပ်ထားတဲ့လမ်းဖြစ်ပါတယ်။အဲ့ဒီလမ်းမကြီးကကျင်းလွန်းတာကြောင့်ကားတစ်စီးနဲ့တစ်စီးရှောင်ဖို့မကြာခဏအခက်အခဲတွေဖြစ်နေပါတယ်။အခုလိုမိုးရသည်မှာဘွက်ထတဲ့အတွက်လမ်းဘေးချမောင်းမယ်ဆိုရင်အခက်အခဲတွေရှိနေပြီးညအိပ်ရတဲ့အထိခီးကြံ့ကြာမှုတွေဖြစ်နေပါတယ်။ကားနေတိုင်းခါနေတော့တပတ်ကျော်သွားပြီ။သွားပြီးတော့အခုဒီနေ့တိုင်းပဲမနေ့ကလည်း green ကားတွေနဲ့ဆွဲရတာပဲမနေ့ကဆိုတညလုံးတညလည်းတညလုံးပဲဒီတို့နောက်ရရဲတယ်လေဒီလိုပဲနေ့တိုင်းလာတာပဲတို့နေ့တိုင်းလာတော့လေဒီနေ့ကမလာနိုင်တော့ဘူးပေါ့။နေ့လာတော့လေရိုးသွားပြီ။လမ်းရဒီတော့စက်တိုင်းဖြစ်နေပါလေ။ဒီနာဒေတာခံကားတွေဆိုတော့တို့လမ်းကြောကြီးတော့အရှိပဲကြောလမ်းနေတော့တောလမ်းပေါ့တောလမ်းပဲမောင်းဒီတို့ဒီကားတွေပဲနည်းနည်းခက်တယ်။လမ်းကြောင်းကျင်းတာကြောင့်မိုးရင်းကာလတွေမှာသွားလာရေးအခက်အခဲဆုံးဖြစ်တယ်လို့ဖျားငါးစုဘက်ကနေလွိုက်ကော်ကိုကုန်တင်ပို့နေတဲ့ကားဆရာကိုနန်းဝင်းအောင်ကပြောပါတယ်။အဲ့ဒီမိုးရင်းဆိုသွားလို့ကိုရမှာမဟုတ်ဘူး။မိုးရင်းဆိုခီးတဲ့ကားတွေရောအကုန်လုံးကုန်ကားတွေရောအကုန်တညအိမ်ညာအသွားတညအိမ်ရတယ်ပြန်တညအိမ်ရတော့ပြန့်ကြဟိုင်းတယ်။နှစ်ရက်3ရက်ရှိပြီ။3ရက်ရှိပြီဒီအခုဆင်းသွားဆို4ရက်ကြာပြီ။သွားတညအိမ်ရတယ်ပြန်တညအိမ်ရတယ်ဒီမှာနေကုန်ထမင်းစားတာလည်းမရှိပါမှမရှိဘူးကားလမ်းဧရိယာကျင်းလွန်းတာကြောင့်ကားတွေပိတ်ဆို့တာဖြစ်ပြီးလမ်းကိုချဲလိုက်မယ်ဆိုရင်သွားလာရေးအဆင်ပြေမှာဖြစ်တယ်လို့ခီးသွားတွေကပြောကြပါတယ်။ဒီကပြဿနာကိုလမ်းခက်ခဲဖို့လမ်းကတကယ်တော့ကျဲမယ်ဆိုရှင်ဒီလိုမျိုးပြဿနာမိုးရွာရဆိုရင်ဒီလိုပြဿနာမကြုံနိုင်ဘူးနော်။လမ်းကျင်းတဲ့ပြဿနာပေါ့လမ်းကျင်းတဲ့ဘေးမှာလည်းမိုးတွေမှပြနေတော့လမ်းကျင်းတော့ကားတွေကဘယ်လိုမှရှောင်လို့မရအောင်။ဟိုကဒီဘက်လိုခက်ခဲရှိအောင်နော်။ဘယ်လိုဖြစ်တဲ့လဲဆိုဒီလမ်းအခုဒီလက်ရှိလမ်းတက်ကိုပို့ပြီးတော့ဟိုဘက်လေးပဲဒီဘက်လေးပဲလာပို့ကျင်းတော့ကားတွေကလွတ်လွတ်ရှောင်ရအောင်လွိုက်ကော်အောင်ပန်းအဝေးပြေးကားလမ်းမကြီးဟာမိုင်90ကျော်ရှည်လျားပြီးရန်ကုန်မန္တလေးဘက်ကိုသွားလို့ရတယ်လို့အောင်ပန်းမြို့ကနေတဆင့်တောင်ကြီးလာရှိုးဘက်ကိုလည်းပေါက်တဲ့လမ်းဖြစ်ပါတယ်ရှင်။